Okay, TBH Labs နဲ့ကြိုးပါတယ်ခင်ဗျားတို့စီမှာလွန်ခဲ့တဲ့9နှစ်10နှစ်လောက်က laptop အဟောင်းကြီးရှိနေအောင်မယ်အထက်ကအစိတ်ပိုင်းတွေကတော့ကောင်းနေပါသေးတယ်ဒါပေမဲ့စက်ကြီးကအရန်လေးနေပြီအသစ်ဝယ်ဖို့ကလည်းအချိန်သိပ်မတန်သေးဘူးနည်းနည်းဒီကောင်ကိုမြင်းသုံးကျင်သေးတယ်ဆိုလို့ရှိရင်ဒီဗီဒီယိုလေးကိုမဖြစ်မနေကြည့်သင့်ပါတယ်ဆိုတော့ကြော်ညာလေးပြင်စားလိုက်အောင်F21 Pro style သစ်လွယ် savvy ပြီးဆိုကွန်ပျူတာအဟောင်းတွေမှာ Windows တက်တာအရန်ကြာတာတို့ program တွေဖွင့်ရင်တော်တော်နဲ့တက်မလာတာတို့အဲ့ဒါတွေကဖြစ်နေကြပဲအဲ့လိုဖြစ်ရခြင်းအဓိကတရခံကတင်ထားတဲ့ Windows OS ကိုလေးတာရယ်မလိုအပ်တဲ့ antivirus လိုမျိုး startup program မျိုးတွေရမ်းများနေတာရယ်အဲ့ဒါတွေအပြင်အဲ့ဒီခေတ်ကသုံးထားတဲ့ hard disk drive တွေပေါ့နော် HDD တွေကအရန်နှေးတာကြောင့်ရယ်ပါဆိုဒီနေ့ဗီဒီယိုမှာအပေါ်ကခုနကျွန်တော်ပြောခဲ့တဲ့ပြဿနာတွေအကုန်လုံးလွယ်လွယ်ကူကူတစ်ခါတည်းဖြေရှင်းလို့ရမယ့်နည်းလမ်းကိုပဲသုံးကြမယ်အဲ့ဒါဘာလဲဆိုတော့ Windows ဆိုတာယူထားခဲ့မယ်ပေါ်ပါတဲ့ Linux operation system ဘက်ကိုပြောင်းမယ်ဆိုတော့မပြောင်းရင် Linux သုံးမယ်ဆိုလို့ရှိရင်အားသာချက်အားနည်းချက်ဘာလေးရှိမလဲအဲ့ဒါကြည့်အောင်ဆိုတော့ Linux ပြောင်းသုံးလိုက်ရင်ရမယ့်အကျိုးကျေးဇူးတွေအကြောင်းအရင်ပြောမယ်ပထမဆုံးအနေနဲ့က Linux တွေကစက် O တွေစက်ဟောင်းတွေအဲ့ဒါတွေမှာကောင်းကောင်းမွန်မွန်သုံးနိုင်တဲ့အထိပေါ့ပေါ့ပါရှိတယ်ဒုတိယတစ်ချက်က Linux distro တွေရဲ့ user interface က Windows မှာလို့မဟုတ်ဘဲနဲ့ပို့ပြီးတော့ consistent ဖြစ်တယ် setting တွေရွေးရတာပိုလွယ်တယ်ဗာညာပေါ့နော်တတိယချက်ကကြတော့ storage သုံးတာအရင်နေတယ် Windows လိုမျိုးခင်90လောက်နေရာမယူဘူးအလုံးစုံမှ 10GB 20GB လောက်ပဲပြီးတော့ antivirus သုံးရမလို့ဘူး virus ဝင်နိုင်ခြေ ransomware ဝင်နိုင်ခြေနည်းတယ် security ဘိုင်းမှာအများကြီးပိုကောင်းတယ်ပေါ့နော် RAM ကလည်း system တစ်ခုလုံးမှာ 2GB လောက်အထိပဲစားတယ်ပေါ့နော်တချို့အရင် lightweight ဖြစ်တဲ့ distro တွေဆိုလို့ရှိရင် 1GB လောက်အထိပဲနေရာယူလေးရှိတယ် okay ဆိုတော့အားသာချက်ကတော့ပြီးပါပြီအားနည်းချက်က Linux ကသူ့မှာသုံးနိုင်တဲ့ software အရင်မစုံဘူး professional software တွေသုံးမှဖြစ်မယ်ဆိုလို့ရှိရင် Linux နဲ့အဆင်မပြေဘူးဆိုတော့ဒီနေ့ဗီဒီယိုရဲ့ရည်ရွယ်ချက်က PC အဟောင်းကိုစာစီစာရိုက်လောက်သုံးမယ်တို့ဗီဒီယိုကြည့်အောင်လောက်သုံးမယ်တို့အဲ့လိုမျိုးအတွက်အသက်ပြန်သွင်းမှာဆိုတော့အဲ့ဒီအားနည်းချက်ကိုတော့မေ့ထားလို့ရတယ်ပုံမှန်ကျွန်တော်တို့ web browsing office work multimedia consumption တခြား day to day test တွေအတွက်ကအဆင်ပြေတဲ့ software တွေရှိနေမယ်ကျောင်းသားတွေအတွက်ပေါ့ပေါ့ပါသုံးတဲ့ Chromebook ပုံစံမျိုးဖြစ်သွားမှာပေါ့ဗျာဆိုတော့ Linux ကိုကိုယ့်ရဲ့စက်မှာဘယ်လိုတင်ရမလဲဘာတွေလိုမလဲလိုအပ်တာကတော့ပထမဦးဆုံး OS ကို download ဆွဲဖို့အတွက် internet connection ရယ် 8GB လောက်ရှိတဲ့ memory stick ရယ်ဒါပဲပြီးတော့ PC မှာရှိသမျှတခြား file တွေအကုန်ပြတ်မယ်ပေါ့နော်ဆိုတော့အဲ့ဒါတွေ backup လုပ်ဖို့အတွက်နည်းနည်းပါးရှာကြည့်ပေါ့ backup လုပ်စရာမလိုဆိုတော့ရတယ်ဒါတန်းကျုံလို့ရတယ်ဆိုတော့ Linux မှာ distro တွေအများကြီးရှိတယ်ပြောရရင်ဗျာဖုန်းတွေမှာ MIUI တို့ OneUI တို့မတူတဲ့အမျိုးအစားတွေအများကြီးရှိသလိုပဲ Linux မှာလည်း distro လို့ခေါ်တဲ့အမျိုးအစားအကွဲတွေအများကြီးရှိတယ်သက်ဆိုင်ရာအမျိုးအစားတွေအလိုက်အားသာချက်အားနည်းချက်တွေရှိတယ်တချို့ distro တွေကငကိုကလေးက pre-install လုပ်ပေးထားတဲ့ software တွေအစုံပါတယ်လှတယ် customization တွေအများကြီးလုပ်လို့ရတယ်ဒါပေမဲ့ resource ကတော့နည်းနည်းပိုကုန်တယ်ပေါ့နော်တချို့ distro တွေကျတော့ဘာမှသိမပါဘူး lightweight ဖြစ်တယ်ပေါ့ပေါ်ပါတယ်ရှင်းတယ်မရှိမဖြစ် software တွေလောက်ပဲထည့်ပေးထားတယ်ဆိုတော့ဒီနေ့ video အတွက်ကတော့ lightweight လည်းဖြစ်တယ်လိုအပ်တဲ့ essential software လေးတွေလည်းပါတယ် Manjaro distro ရဲ့ XFCE ဆိုတဲ့ version ကိုရွေးထားတယ်ဆိုတော့တကယ်လို့ကိုယ့်ရဲ့စက်က RAM 4GB လောက်ရှိတယ် CPU ကလည်း Pentium Gold ဘာညာလောက်ရှိတယ်ဆိုလို့ရှိရင် GNOME version တို့ KDE version တို့အဲ့ဒါတွေလည်းစမ်းကြည့်လို့ရတယ်ပြီးတော့တခြား Ubuntu လိုမျိုး Debian based distro တွေလည်းလိုက်ရှာပြီးတော့စမ်းကြည့်လို့ရတယ် install လုပ်နည်းကအတူတူပဲဆိုတော့ဒီဗီဒီယိုကြည့်ပြီးလိုက်လို့ရုံပဲနောက်တစ်ချက်ကဒီ XFCE version ကမြန်မာ font ကို Unicode support မလုပ်ဘူး Zoji ပဲရမယ်ထုံးစံတိုင်းပဲ zoji.tdf file ကို download လုပ်ပြီးတော့ browser font မှာပြန်ရွေးရမှာပေါ့ဗျာ Unicode သုံးချင်တယ်ဆိုလို့ရှိရင်တော့ Manjaro GNOME version ဒါမှမဟုတ် Ubuntu အဲ့ဒါကိုသုံးတာပိုအဆင်ပြေမယ်နည်းနည်းလေးတော့ပိုလေးမယ်ဆိုပထမဦးဆုံးကတော့ Manjaro ရဲ့ XFCE version ကို download သွားယူပေးရမယ် link ကိုကျွန်တော် description ထဲမှာထည့်ထားမယ် website ထဲရောက်ပြီဆိုလို့ရှိရင်ကျွန်တော်ဒါမျိုးလေးတွေတွေ့ရမယ် get XFCE ဆိုတာကိုနှိပ်လိုက်အဲ့ဒါဆိုလို့ရှိရင်ဒီလိုနေရာကိုရောက်သွားမယ်ဆိုတော့ဒီနေရာမှာရွေးချယ်စရာ3ခုရှိတယ်ကျွန်တော်တို့အပေါ်ဆုံးက full system ကိုပဲသုံးမယ်ကိုယ့်ရဲ့စက်က RAM 2GB အောက်လောက်ပဲရှိတာဆိုလို့ရှိရင်တော့ minimal LTS ကိုရွေးချင်ရွေးလို့ရတယ်ဘာကွာလဲဆိုတော့ Firefox လိုမျိုးပေါ့နော် full browser မပါတာတို့printer driver တွေ support မပါတာတို့ Office suite မပါတာတို့အဲ့ဒါတွေကွာတယ် full version အတွက် ISO က download က 3.3GB လောက်ထိရှိတယ်ဆိုတော့ ISO file ကို download လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့က bootable memory stick တစ်ခုလုပ်ရမယ် bootable USB လုပ်ဖို့အတွက်အဲ့ဒီ link ကိုသွား Etcher ဆိုတဲ့ software လေးကိုအရင် download ဆွဲလိုက် 130 MB ဝန်းကျင်လောက်ပဲရှိတယ်နှစ်ခုလုံးထောင်းပြီးသွားပြီဆိုလို့ရှိရင် Etcher ကိုဖွင့်လိုက်ဒီလိုပုံစံလေးပေါ်နေလိမ့်မယ်ဆိုတော့ flash from file ဆိုတဲ့ဟာကိုရွေးလိုက်ပြီးတော့ခုနကကျွန်တော်တို့ဆွဲထားတဲ့ Manjaro XFCE ISO file ကိုရွေးပေးလိုက်ဒီလိုပေါ်လာပြီဆိုလို့ရှိရင်တော့ select target ကိုနှိပ်လိုက်ပြီးတော့ memory stick ကိုရွေးပေးလိုက်ရမယ်ဆိုတော့ဒီနေရာမှာတခြားမဆိုင်တဲ့ hard disk တွေကိုမရွေးမိဖို့ user ရမယ်ပေါ့နော်ပြီးတော့ရင် flash ဆိုတာကိုနှိပ်လိုက်
yes ဆိုတာကိုရွေးလိုက်အဲ့ဒါဆိုလို့ရှိရင်တို့စပြီးတော့ flash start လုပ်လိုက်မယ်ဆိုတော့ပြီးသွားပြီဆိုရင်တော့ခင်ဗျားမှာ Linux OS ကိုသွင်းလို့ရတဲ့ bootable stick တစ်ခုရလာပြီနောက်တစ်ဆင့်ကအဲ့ဒီ boot option မှာအဲ့ဒီ USB stick ကိုတွားရွေးပေးရမယ်ကိုသွင်းချင်တဲ့ laptop မှာပေါ့နော်ဆိုတော့ computer တော်တော်များများအတွက် BIOS ကိုဝင်တဲ့ခလုတ်တွေကတော့ F1 F2 F10 delete escape အဲ့ဒါတွေဖြစ်လိမ့်မယ်ကိုယ့်ရဲ့ computer ပေါ်မူတည်ပြီးတော့ခွာလိုက်မယ်ဆိုတော့ computer ကို reset ချပြီးတော့အပေါ်ကခလုတ်တွေကကိုယ့်ရဲ့ computer နဲ့ကိုက်မဲ့ခလုတ်ကိုစတိုက်နှိပ်ပေးF2 ဆို F2 delete ဆို delete ပေါ့နော်တတတဆိုပြီးနှိပ်နေလိုက်အဲ့ဒါလို့ရှိရင် BIOS ကိုဝင်သွားပြီဆိုလို့ရှိရင် boot နေရာကိုသွားပြီးတော့ boot device order မှာကိုယ့်ရဲ့ memory stick ကိုအပေါ်ဆုံးနေရာဖြစ်အောင်ရွေးပေးလိုက် F10 ကိုနှိပ်ပြီးတော့ save and exit လုပ်လိုက်ဆိုတော့ reset ချပြီးတော့ပြန်တက်လာပြီဆိုလို့ရှိရင်ဒီလိုလေးမြင်ရလိမ့်မယ်ဒါ boot with open source driver ဆိုတာကိုရွေးပေးလိုက် Manjaro boot တက်လာပြီဆိုလို့ရှိရင် welcome window ကိုတွေ့ရလိမ့်မယ်ဆိုတော့ launch installer ဆိုတာကိုနှိပ်လိုက် installer ပွင့်လာပြီဆိုလို့ရှိရင် language ရွေးတဲ့နေရာရောက်နေလိမ့်မယ် American English ကိုပဲရွေးလိုက်ပေါ့နော်ဆိုတော့နောက်တစ်ဆင့်မှာကျတော့ region နဲ့ time zone ရွေး region ကို Asia နဲ့ဆိုတော့ Rangoon ပေါ့နောက်တစ်ဆင့်မှာကျတော့ keyboard layout မှာ default ပဲထားဆိုတော့အရေးကြီးတဲ့အပိုင်းလာပြီဒါတော့ partition ရွေးတဲ့အပိုင်းဒီနေရာမှာ Windows နဲ့ dual boot လုပ်ချင်တယ်ပေါ့နော် Windows ကိုလည်းမစွန့်လွတ်နိုင်သေးဘူးဆိုလို့ရှိရင် YouTube မှာ Windows နဲ့ Manjaro dual boot လို့ရှာပြီးတော့ partition ဘယ်လိုရွေးရလဲပြန်ရှာကြည့်ကျွန်တော်တို့ကတော့အကုန်ပြတ်မဲ့ erase disk ဆိုတာကိုပဲသုံးမယ်ဆိုတော့အောက်မှာ swap အဲ့မှာ with hibernate ဆိုတဲ့ဟာကိုရွေးပေါ့နော်SSD ကိုသုံးထားပြီးတော့ RAM နဲ့တဲ့ set တွေဆိုလို့ရှိရင် swap space ကအထောက်အကူဖြစ်တဲ့လောက်ဖြစ်တယ် head disk နဲ့ပဲဆိုရင်တော့အရင်မထူဘူးပြီးသွားရင် next ကိုနှိပ် user ဆိုတဲ့နေရာမှာ user name password ကိုရွေးဆိုတော့နောက်ဆုံး summary page မှာ install ဆိုတာပေါ်လာရင် install နှိပ်လိုက် installation ပြီးသွားပြီဆိုလို့ရှိရင်အောက်က reset now ဆိုတာကိုအမှန်ချစ်ပြီးတော့ done လေးလုပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ Linux XFCE ကို install လုပ်ပြီးသွားပြီ basic software တွေအနေနဲ့က browser သုံးမယ်ဆိုလို့ရှိရင် Firefox ကိုသုံးရုပ်ရှင်ကြည့်မယ်ဆိုလို့ရှိရင် VLC ကိုသုံး Office အတွက်ဆိုလို့ရှိရင် Google Doc ကိုသုံးပါ Photoshop အစားထိုးဆိုလို့ရှိရင် GIMP GIMP ဆိုတာရှိတယ်ဒါမှမဟုတ် Canva လိုမျိုး online tool တစ်ခုကိုသုံးလို့ရတယ်တင်ချာတာတစ်ခုကတော့အဲ့ဒီ software တွေသုံးနေတဲ့အချိန်မှာ Windows သုံးနေရတာထပ်ပို့ပြီးတော့ပေါ်ပါနေလိမ့်မယ် user interface ကလည်းတော်တော်လေးရိုးရှင်းတယ်ဆိုတော့ keyboard ပြောင်းမှုအတွက်က keyboard setting တွေကဒီ layout မှာ add နှိပ်ပြီးတော့ Burmese ဆိုတာကိုရွေးလိုက်ရင်ရတယ်စာရိပ်နေရင်လည်းကိုယ့်ရဲ့မြန်မာနဲ့အင်္ဂလိပ်နဲ့ပြောင်းမှုကို change layout option မှာကိုကြိုက်တဲ့ key ထားလို့ရတယ် okay ဆိုတော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပဲဆိုတော့ခင်ဗျားတို့ရောဒီဗီဒီယိုအတိုင်းလိုက်လို့ဖြစ်လိမ့်မယ်လို့ထင်လားဒါမှမဟုတ်အရင်တုန်းကလည်းအဲ့လိုစမ်းဘူးလားပေါ့နော် Linux တွေပါတွေပြောင်းပြီးတော့စမ်းသုံးဘူးလားဒါမှမဟုတ်ကြောက်နေလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ်ဆိုတော့ထုံးတဲ့အတိုင်းပဲ Linux ပြောင်းသုံးပြီးသွားပြီဆိုလို့ရှိရင်တော့ခင်ဗျားတို့ရဲ့အတွေ့အကြုံလေးတွေကိုဒီဗီဒီယိုအောက်က comment မှာပဲလာမှတ်ပေးလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့